ဒနာညောနေ2553ဩဇာတဂရေ1654ဩဇာတဂရေ1654ခုနှစ်တတော်လာစံ24ရက်နေ့ညရန်ကုန်တိုင်းလာသာမြို့နယ်လာသာလန်အောက်လန်းနေရာဌာနနိုင်အပြည့်ပြည့်ဆိုင်ရာဗိဓမ္မာမဟာသိပ္ပံ ဒုတိယဘဝဖြစ်ဖြစ်ဆင်းရဲခြင်းပါပြုလို့အပ်သည့်ဓမ္မသဘင်အခမ်းအနားဝယ်ဟောကြားအပ်သောတရားတူရနိုင်သူအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်အခမ်းအနားကိုရှေခေါနာသခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာကုံကိုအာရုံပြုပါတိကျွတ်ဆိုအပ်သော วันนาปนามาอาทิตย์กาถาโกยสุกุโสจิมเช่นสัตติญญายะอ๋อยอกัมมากอติหิปิยะปะเมยังกาลังกรณโตอดิทุกขะราณิเขรังกะโดโลกาหิตายานาโถนะโมมหากรุณิกัตตะตัตตะยอนาโถวินิยะมะสวาตัตตะวะอิ ฉันทาสีบาโลลาตองตะกุมบองคาทะภิญนาถมีญาจินสินโดญะพะยาลีกัปปะโกติหิปิกะเรกะบาอะยิตั่วเตชาโดภิญโดเลอัปปะมียังยิตั่วตันหิตาพอพะจิงหามะสวนไหลมาโด ကာလလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိနယတတံလောကဤအကျိုးစီးပွားအလုံးကအတိတောကရဏိယောသတ်ချင်းလက်အင်္ဂါမေတ္တာကြီးမှသမီးသာမင်တထာဇနီစွန်ညင်းကြီးဟုကျက်သီးထဝဲငါးသွဲအစုအလုံးခဲရင်သောအမှုတော်ကို ကရုဏာတော်ဘုရားဖြစ်ရန်ဤတန်ကြိုးကိုအားထုတ်တော်မူရသည်ဖြစ်၍ခေရလက်ချင်းမြေလုံးအသက်ဆုံးနှင့်နှလုံးစေဝံကုရောဤပင်မင်းသို့ကတောဘဝဒနာချိန်ဖန်များစွာရောက်တော်မူခဲ့ရာရှာလိမ့်မည်မဟာကရုဏီကတ္တသတ္တဝါများယင်ဝဲသားကဲ့သို့သနာချိန်ခင်မဟာကရုဏာရှင်ဖြစ်တော်မူသော ရသနာတသဝိရိယများစွာသတ္တဝါဤချမ်းသာစီးပွားလိုလာတောင်းတအကုန်ပေါင်းခါသည်ဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောင်းမံကုန်လျော်ဖြင့်ကရောယုအကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မဲ့သည်ဖြစ်ပါစေတည်း တရားတူရနိုင်သူလောကမှာဘုရားဘာသာဝင်သူတော်စင်တွေကတရားတူတရားမြတ်ရဖို့ဆိုပြီးတော့စုပန်လေးရှိတယ်ဘုရားမြတ်စွာလက်တတော်ခါကာလတုန်းကလည်းမြတ်စွာဘုရားဟောကြားတဲ့တရားတော်ကိုနာယူရင်းနဲ့တရားတူရသွားကြတဲ့ပုဂ္ဂိုလ် ညောင်များစွာရှိခန္ဓာလေးတစ်ပုဒ်ကြားနာလိုက်ရတာနဲ့တရားဓုတွေရရှိသွားကြတဲ့ပုဂ္ဂိုလ်တွေရှိတယ်လို့ခန္ဓာတစ်ပုဒ်တောင်မဆုံးခင်ပဲတရားဓုတွေရသွားကြတဲ့ပုဂ္ဂိုလ်တွေရှိကြတယ်ပေါ့ထိုပုဂ္ဂိုလ်တွေကဘယ်လိုအခြေအနေကောင်းနေရှိလို့တရားဓုရကြသလဲဒီကနေ့ညစမ်းသပ်ပြီးတော့ကြည့်ရမယ်ဓုတွေတွေရောဒီလိုအခြေအနေကောင်းနေရှိရဲ့လား ရှိလို့ရှိရင်ဒုတွေတွေမှာလည်းပဲဒီလိုတရားဓုတွေရနိုင်တယ်လို့ဆိုတာယောမသံတရားရှိဖို့မလိုအပ်ဘူးပေါ့အေးတရားဓုလို့မြန်မာစာပေမှာဆိုထားတဲ့တရားဟာဘာကိုညွှန်းတာလို့ဆိုတာတရားဓုရသွားတယ်ဆိုတာ
เมตตาผู้เตียะก็ยะตัวแล้วโชเมตตาผู้เตียะยะตัวแล้วสิแม้ผู้เยอายุชิดในบางคนเลยเว้ยยังพอปิ่นในตัวละเอไรก็ที่กระทำวิโรธเตียะดูหลุดขอลิชิจาร์ก็สามีจังกันเนี่ยเปลี่ยวไม่สนุกสิธรรมะนิยมะ อารมณ์นิยามะงามอยู่สระจะพูดยังไงเนี่ยไอ้นิยามะงามอยู่เนี่ยมันบ้าอุดยากะไอ้นิยามะงามอยู่สระกรรมนิยามะเด็กกังกะจะไปไหนเนี่ยตั้งมาทาร์เนี่ยเด็กอยากจะคุ้ยใจนิยามะเสียพิเศษนี้อันนี้พิเศษที่สุดเสียพิเศษนี้เด็กกูรู้นิยามะ ยังเลยวิโรพิปอนี่เดอุรุเยพิปอนุเดคุปิสันนิยามะยุสิเดฮาเดคุเนเดคุเนบันดูนิบูสายาสายามยุสิได้สายาสายาอธิพุนิยาบุพิปอนสิดาปิสันนิยามะธรรมนิยามะพยาลองนี่เดตสายเดชิยุพิสินจะมาดาตบอดียาจิ ไอ้นิยามะงามอยู่เดิมมาปาเรคือตัมมัตตนิยามะตัมมัตตสุราทาวระมังกันเนี่ยนิยามะไขมาเรไขเมเรสุเรเดบิมังกันวิโรไขเมเรตบาวะเตียะกุตัมมัตตนิยามะลุขอเรไอ้นิตัมมัตตนิยามะสุราเมตยาโกเปล่าละบ้าง เมื่อเดียวสุดาแม้กินเสบ้านเนี่ยเพื่อสีทาเนี่ยสร้างตัดดิฉันยังได้ยาดคู่ไปดูได้ดูได้หาลิมิเรียเสกุสร้างอาริเนี่ยละอ่ะแต่มาทาเรื่องอายุดคู่บอกว่าลิมิเรียเสกสร้างอาโกลิจิมีรอกเป็นเมื่อสุดโลชินแต่มาดันนิยามาโลสุดเลยสร้างตัดดิปีวาร์เนี่ย สิ่งเช่นนี้เดียกุยมอบอยู่ในยาบ้าเองสิ่งเช่นตัวเราเองปกุริฮะสิ่งกูอายุเนี่ยเลี้ยงเนี่ยข้ามาสิ่งนี้อันเดียวตัวบีโร่เลี้ยงยาราชิดลูกแต่ชั่วปกุมยาจารอ โอ้รำยาสวากับเชื่อสิฉันตาลีบอกดราชมากกว่านั้นซะเลยยันโดนเรียกว่าเชื่อสิแต่ยาดมาขอเรียกข้ามาทุกแต่ยาเยอเลียนบอกมาสิกูดีจริงเลยเช่นอาเช่นคนนั้นก็เบียวเรตตามมัดดะนิยามะมันกันเนี่ยตัวกูสังทาร์เรียกเชื่อสิ่งนี้ดีกูมีเยสิสวาอาเรมา ชิบอสีไหนเนี่ยเอ็งได้กูเป็นเดียดูหรือเปล่าเนาะยามาซาบีมาพิจารณ์เลยเดียนนายเองเดียดูยาตัวยาเดียนนายเองเดียดูยาตัวเรื่องปกุริอาพระเจ้ายาเดียนเป็นลูกชิ้นในกองนี้ชิลูยาเราเนี่ยแต่มาชิ้นในนี้เราเดียนนายเดียดูยาเรื่องสิ่งนั้นเป็นบ่ ตัวเราเลือกเช่นนี้ก็หนึ่งสิ่งใดเลยไอ้เรื่องที่อยากดูลูกสุดเลยกิเลสอาตัวอะไรกูเส้นเส้นเพื่อชาบีรตุติมจันไหนเนี่ยต้องบอกว่าสิ่งยังยืดจีริกูตั้งเส้นไปไหนเนี่ยสร้างอาเทเดตยาดมีเอาไว้ แม้กินเสบ้านเนี่ยเพื่อสีทาร์เนี่ยดีไม่ได้ยาปอลาวีสโลชินปัจจุบันเสมาลุยแต่หน้ามาไม่ยืนในเรื่องดุยดีระหว่างเส้นตัวไม่ยืนในเรื่องดุยดีกูชี้คันทาร์เนี่ยตั้งแต่ยาดีเลยระหว่างเส้นตัวเลยไอ้เรื่องเส้นกูตัดแบบเช็ดเลือดที่ลูกโยจ้าพ่อ มีมันตัวบี้ตั้งแต่ยาเกินตัวบี้
ตัตตะปันสุราอเมมันมุเนตันเตยะเกมุเวเอริอเมมันมุเนตันเตยะเกมุโลสุเรตัตตะปัตติเมลุขอเรตัมมัตตะนิยมะภาวระมังกันปิรอนิมิผิดละราเนตะใจเนโพสุเรอโจเตยะโหทุลุปี้เดนิยามะไขมาเดเมตยาโห ရရှိနိုင်ပေါ့ထို့တူပဲထိုးကနေတစင့်တက်ပြီးတော့ဝိပဿနာကိုအစင့်မြင့်ပြီးတော့ကျွမ်းအားထုတ်လိုက်တဲ့အခါမှာတန်တရားကင်းစင်ယုံနေမှာကဘူးတွေ့တာစရာနေသက်စရာလိုချင်စရာအာယုန်တွေနဲ့ပတ်သက်တဲ့တွေ့တာမဲ့မုံမှုတွေကို เนปาตออองปิลุไนซาชิเดสิทธิ์แท้มาอโลมจะผิดเดมุ่งดีมุรุอากาตะรุสิทธิ์แท้มาอโลมจะผิดนี่เดอะยาริโกเลยเวช่อฉะผิดไนเดสุเรซวาอัตติชิเดดุติยะอสินผิดเดตะการากามิแมกโกเลเตยาดุรุขอละเวเอดีเดอสินวิปัตตนาโก တွုံးမြင်ပြီးတော့ကျင့်လိုက်တဲ့အခါကျတော့ကာမရာဂလို့ဆိုတဲ့မျက်စိကမြင်လို့နှစ်သက်စရာအာယုံပေါ်မှာနှစ်သက်တွေ့တာမှုနားကကြားတဲ့အသံပေါ်မှာနှစ်သက်စရာအသံတွေပေါ်မှာနှစ်သက်တွေ့တာမှုနှာခေါင်ကနမ်းရှူရတဲ့အနံ့ပေါ်နှစ်သက်စရာတွေပေါ်မှာနှစ်သက်တွေ့တာမှု လျာကအရသာခံရတဲ့နှစ်သက်စရာကောင်းတဲ့အရသာတွေပေါ်မှာနှစ်သက်တွေ့တာမှုခန္ဓာကိုယ်ကထိတွေ့နှစ်သက်စရာကောင်းတဲ့အရာတွေပေါ်မှာနှစ်သက်တွေ့တာမှုဆိုတဲ့ကာမရာဂဆိုတဲ့တဏှာတရားကိုလုံးဝဖယ်ရှားနိုင်တဲ့စွန့်ရည်တတ္တိရှိတဲ့အေးစိတ်ထဲမှာနှစ်သက်စရာမကောင်းတာတွေနဲ့ကြုံလို့ရှိရင်လည်းပဲစန့်ကျင်ပြီးတော့ မုန်တီရွှန်ရှာတတ်တဲ့ဖြာပါဒလို့ဆိုတဲ့စိတ်ကိုရုပ်ပြည့်ဆင်းပြည့်ဖြစ်စေတတ်တဲ့ဒေါသတရားကိုလည်းပဲအကျဉ်းချံမရှိအောင်ဖယ်ရှားပြစ်နိုင်တဲ့စွန့်ရည်တတ္တိရှိတဲ့အနာဂါမိမက်ဆိုတဲ့တရားကျူးကိုလည်းပဲရရှိနိုင်တယ်ပေါ့အနာဂါမိမက်ကိုလည်းသမ္မတ္တဒိယမဟာဝရမံကံယုံမြမကမိမိဖြစ်လာတဲ့နောက်မှာ အနာဂါမိဖို့ဆိုတဲ့အကျိုးကိုထုတ်လုပ်တဲ့နေရာမှာလုံးဝသေချာတယ်ဒါကြောင့်မို့နိယာမအေးဒစင့်တက်ပြီးတော့မိမိရဲ့ဝိပဿနာစွမ်းအားတွေကိုမြင့်လိုက်ပြီလို့ဆိုလို့ရှိရင်စိတ်ရဲ့အညစ်အကြေးလို့ခေါ်တဲ့ကြမ်းနေတဲ့အရာတွေကာမဂုဏ်အာယုန်တွေပေါ်မှာအတွေ့အတာပြတ်သွားတော့လဲ တဏ္ဍရှိကြံမှုဖြစ်စေနိုင်တဲ့တဏ္ဍရှိကြံမှုရှိကြတဲ့ရူပဘဝအရူပဘဝလို့ခေါ်တဲ့ဗြဟ္မဘုံတွေပေါ်မှာတွေ့တာမှုကမကင်းသေးဘူးအဲ့ဒီတွေ့တာမှုတွေကိုလည်းပဲဟောဒီအနာဂါအရဟံတမက်ပေါ်လာတာနဲ့တကြိုက်တဲ့လုံးဝဖယ်ရှားပြစ်နိုင်တယ်ဒါရမကဘူးမိမိရဲ့အရည်အသွေးနဲ့ပတ်သက်ပြီးတော့ အထင်မြင်ကြီးနေတဲ့မာနဆိုတာကိုလည်းဖယ်ရှားလိုက်နိုင်တယ်။အာယုန်တစ်ခုပေါ်မှာစိတ်လေးပြီးတော့စိတ်လွင့်ပြန်နေတဲ့သမာဓိစွမ်းအားကိုလျော့နေစေတဲ့ဥဒိစ္စဆိုတဲ့တရားတစ်မျိုးကိုလည်းဖယ်ရှားပြစ်နိုင်တယ်။နောက်ဆုံးမှာသစ္စာလေးပါးကိုအမှန်မသိအောင်ဖုံးအုပ်ကာကွယ်ထားနိုင်တဲ့အဝိဇ္ဇာဆိုတဲ့ အမောင်တရားကိုလည်းပဲလုံးဝဖယ်ရှားနိုင်နေတယ်ဆိုတော့စိတ်ရဲ့အညစ်အကြေးတွေအလုံးမှာပုံသွားအောင်လုံးဝစိတ်ဟာဖြူခွေးသွားအောင်ဖြစ်ပေါ်စေနိုင်တဲ့ရတ္တမဲ့လို့ခေါ်တဲ့သမ္မတ္တနိယမဟုတ်လေတရားဓုလို့ပဲခေါ်တယ်။အဲ့ဒါဟာတရားဓုထဲမှာတော့အဆင့်မြင့်ဆုံးတရားဓုပေါ့။သမ္မတ္တနိယမတဲ့သမ္မတ္တဆိုတဲ့စကားလုံးက
Mangane, Tawara Mangane. Niyama Zura, Mimi Chipon Labina, a Julia go Tolo Daleve, Kaya Machete. Eddie in the Tane called Hare, Deya Judy. Deya Nayene, Velu Bokuri, Yan Nayendale. You did we or Yan Nayendala. Uram Yasaga. Engodra Nikema Namada Niyama Tosubio Chodu Hotarashi Eri Engodra Nikema Lashide Tok Chodu Gane Vido Tono Vido Poyido Igne Matajaya Durai Durai Ma The Chiga Jauniaga Sapiro Senzaya Dayadugu Yan nine de Poguma. A ye chiso, a chigan, a check up eye. Now we paka warana daya amanaget or hoti. Sabe lu yora. We paka warana lu sure. Can ye a juice chit? A so big game, eh? Or the love joy of the machine. We baga warana sura, so baita de a judia, put an amam shitia. Era valelo solution, eh? Only you go up, panesa, nelu joy, breathery in a sa. Breathery sacalina sa, eh? Every breathery sacalima. Do that in a joya arm. Do that in a breathery saca. Whom you see it? Namadika Aloba Adoda Amoha Sure Come yet, Chini Goni, Loma Mabade Breathery sing at the coup. Who do yet a Jewish look? Who the la weeper lure of Kore? Dodo Kaima Zitade. He do that deep. Swan Ari in a pit, Aloha Aroda Amoa Sure. A Kaima Tisona in a Swan Ari Duma Mabalu. Sabilu Biology, Ubika Tandira Na. Ahe, Kudala, Webe, Ubika Tandira Na, say Lukon. Eri Segliha Ludare Yabawago. Every single in a Saturday night, the true sheet. Every Ubikan Thandir and Gudala Weber single in it. But what a good Saturday Pugu yet a chini Abelo Shido say. You can one egg, they got yellow palma, Jessica Nata Nara, Song up. Oh, no, my dear son. Do you know she love me? No. Blind from birth. We are changing on his abido. There is a yet. There is a good tolo de Kudukan yet. Up your muja. Up your needed. Kudukan yet. Joseph Chilo. Yes, I mean, a book of Shena. Namajar, a book of Shena. Song up, Namajar, Sagama Jonah, and a book of Shena. Then the object. There is a gun, Yamshin, eat a job. Gong Yora la, a soup Yora la don, Quecha Dinais on Machila on. Yan Yan Duidi, Yoja need a book of Yule. Little book of Yule, Yuri, am I doing my money? ဒီကနေ့ခင်တွေ့တယ်အေးအနာတရေးချမ်းကိုလည်လံနေကြတဲ့ဆရာတွေသိပ္ပံဆရာတွေကတော့ပြောနေပဲမာချွတ်တယ်လို့ညာချွတ်တယ်နော်ရုပ်ရုပ်ရဲ့ရှုထောင့်ကပြောမယ်ဆိုလို့ရှိရင်ချွတ်တယ်မှုတစ်ခုဖြစ်တယ်မိခင်ဝမ်းထဲမှာချွတ်တယ်မှုဖြစ်သည့်အတွက်ကြောင့်ထဘုတ်ကဟာ Yes, I'm a gong, now a gong, so I'm a jab chede.
Yo bhaiwa jilai me solution. Eri lu chute mu chong lu. Thipan se ari ga twili. Yaso bhyaga, eri lu chute ra bha chong le lu sura u thapya. Chute mu uro jilu bhyaya de po. Eri chute ra bha chong chute ya lu solution. Kande ya chong chute ma. Chi ni me bhi ra. Adhika na te ka kame. เออไอ้หลุนเนี่ยบวชสาธารณะปุคคุลဆိုလို့ရှင်เนาะไอ้ဒီဘဝမှာတရားတို့ရဖို့ဆိုတော့မမျောလင်းနဲ့တော့မမျောလင်းနဲ့ဒီဘဝကမမျောလင်းရတာဒီဘဝမှာသူတင်ညာသိနေပဲဖြစ်စေကျိုးစားအားထုတ်လို့ပညာသိနေပဲဖြစ်စေတရေကအခြေအနေမပြီးပြီမဲ့လို့လိလာပဲ တရားဓမ္မကိုနာယူမယ်ဆိုရင်ဒီပုဂ္ဂိုလ်ဟာဒုတိယဘဝမှာအဆင့်မြင့်တဲ့ပုဂ္ဂိုလ်ဖြစ်လာနိုင်ပါတယ်ဒီဘဝအတွက်ကတော့ညှော်နှင်းချက်မရှိဘူးဒီဘဝမှာကုသိုလ်ကောင်းမှုတွေလုပ်ပြီးတော့ပါရမီကုသိုလ်တွေကိုစီးပွားမယ်မိမိတဏှာတစ်ပိုင်းလုပ်မယ်ဆိုလို့ရှိရင်ကတော့ဒုတိယဘဝမှာသူ့မှာတရားတို့ရနိုင်တဲ့အခြေအနေတွေရှိပါတယ်လူမပြောပါနဲ့ ยัสสะพะยะในแท้ตรงอ่ะพากะเลตะกองตองมาเว้ยพันตัตวะဆိုတာဓိတဲ့နှိမ့်ကြတယ်သူ့ရဲ့သရေစိတ်ဘာဖြစ်လို့သူ့ရဲ့သရေစိတ်ကိုထုတ်လုပ်တာကအကုသိုလ်ကထုတ်လုပ်တယ်အဲ့ဒီพันตัตวะလေးဟာยัสสะพะยะတရားဟောနေတော့အတန်ပေါ်မှာအာယုန်စိုက်ပြီးတော့ជីနူးနေတဲ့စိတ်လေးနဲ့သေသွားတဲ့အခါနတ်ပြေရောက်တယ်ဟောဒုတိယဘုရားနတ်ပြေရောက်တဲ့အခါကျတော့ ကောင်းမြတ်တဲ့သတိစိတ်နဲ့ဘဝကိုစတင်လိုက်သည့်အတွက်ကြောင့်တိဟိတ်ပဋိသရေနေလိုက်တော့ရသော်ဗျာတရားဟောလိုက်တာနဲ့ချက်ချင်းပဲသောတပတ္တိမက်ဆိုတဲ့တရားတွေကိုသူရပါဘူးဒုတိယဘဝမှာရပါမယ်အဲ့ဒါကြောင့်မို့လို့ဒီဘဝမှာအဟိတ်ပဋိသရေနဲ့လူဘဝရလာလို့အခြေအနေမပေးစိတ်ဓာတ်ကြဖို့မဟုတ်ဘူးကုသိုလ်ကောင်းမှုကြိုးစားလုပ်ရမယ် လုပ်လို့ရှင်နောက်ဘဝမှာအခြေအနေကောင်းတစ်ခုရလာနိုင်ပါတယ်။အေးဆိုလိုတာကတော့အခုပြောတဲ့ဝိပါကဝရဏစုပိတ်ထားတဲ့သရေစိတ်ကြီးပေါ့။အဲ့ဒီသရေစိတ်ကြီးရဲ့စုပိတ်မှုကိုခံထားရတဲ့ပုဂ္ဂိုလ်ဟာဒီဘဝမှာတရားထူးရဖို့ဆိုတာမျှော်လင့်ချက်မရှိဘူး။ဖယားနဲ့ဘယ်လိုတွေ့တရားတွေဘယ်လိုနာနာမျှော်လင့်ချက်မရှိဘူး။ သို့သောဖယားနဲ့တွေ့တရားနာရင်ဒုတိယဘဝမှာအနိကမျှော်လင့်ချက်ရှိတယ်ဒီဘဝမျှော်လင့်ချက်မရှိလို့မလုပ်ဘဲနေလို့ရှင်တော့ပို့ပို့ပြီးဝေးသွားနိုင်တယ်ပေါ့ဒီကောင်းပြီဒါကလူသားတွေမှာအညံ့ဆုံးလူသားတယောက်ကိုပြောပြအေးတချို့လူသားတွေကြတော့သူလောက်အခြေအနေမဆိုးဘူး အခိုင်အမာဖြစ်တဲ့အလောဘတို့အရောဒါဆိုတဲ့အခြေအနေကောင်းတွေသူ့စိတ်ထဲမှာသရေစိတ်ထဲမှာပါလာတယ်အလောဘအရောဒါဆိုတဲ့အခြေအနေကောင်းနှစ်ခုပါတဲ့သရေစိတ်ကိုဒွိဟိတ်ပရိသရေစိတ်လို့ခေါ်တယ်ဒွိဟိတ်ပရိသရေစိတ်အဲ့ဒီအခြေအနေကောင်းနှစ်ခုနဲ့သို့သောအမောဟဆိုတဲ့ဉာဏ်မပါဘူးဉာဏ်မပါတဲ့ ဒွိဟိတ်နဲ့ပရိသေရေနေထားတဲ့ပုဂ္ဂိုလ်ဟာလည်းပဲသူ့ရဲ့သရေစိတ်ရဲ့စုပိတ်မှုကြောင့်ဒီဘဝမှာတော့တရားတို့တရားမြတ်ရဖို့မျှော်လင့်ချက်မရှိသေးဘူးသို့သောခုနပုဂ္ဂိုလ်နဲ့စာရင်သူကအများကြီးတော်တယ်လို့ပြောရတယ်ဒွိဟိတ်ပရိသေရေအဲ့ဒါကိုဝိပါကဝရဏလို့ခေါ်တယ်အာဟိတ်ပရိသေရေစိတ်ရဲ့ဒွိဟိတ်ပရိသေရေစိတ်ရဲ့ လူတွေမှာပရိသတ်တွေနေတာဟောဒီပရိသတ်တွေစိတ်၅မျိုးနဲ့လူဘဝသာအစာပြုတ်ခဲ့မယ်ဆိုရင်ထိုပုဂ္ဂိုလ်ဒီတရားထူးရနိုင်မဲ့ပုဂ္ဂိုလ်မဟုတ်ပါဘူးတဲ့ဒါဖြင့်တရားထူးရနိုင်တဲ့ပုဂ္ဂိုလ်ဆိုတာဘယ်ပုဂ္ဂိုလ်လဲအလောဘအရောဒအမောဟလို့ခေါ်တဲ့တိဟိတ်လို့ခေါ်တဲ့
ให้ต้องมีเนี่ยเชิญด้วยล่ะเนี่ยตรีสิทธิ์ลีมีได้ก็ตะคุกูเนี่ยปริตรีหนีล่ะเนี่ยปู่กูสารุปโยเองเนี่ยตีให้ปริตรีหนีได้ปู่กูป้อตีให้ปริตรีหนีได้สรว่ากุตุกังก็อเส้นก้องนี่ด้วยจ้ะตู้เนี่ยอโจสิทธิ์แท้มาอติญญ์ปาล่ะปิงกูอติญญ์ก็မျိုးสิทธิ์ตันตันปาล่ะที่ด้วยจ้ะ ไอ้ปกปู่မျိုးဟာဒီဘုရားမှာအချိန်နေကောင်းနိုင်လို့ရှိရင်တရားတို့တရားမြတ်ရတော့မယ်เนาะပင်ကိုအချိန်နေကောင်းသွားပြီအဲ့ဒီပုဂ္ဂိုလ်မြတ်စွာဘုရားကတရားဟောတော့မယ်ဆိုရင်ကြည့်တယ်လူတယောက်ရဲ့ဥပ္ပန္နိတယတံပတ္တိတဲ့အားကြီးတဲ့အကြောင်းတရားတွေသူ့တဏ္ဍာမှာရှိသလားလို့ကြည့်တဲ့အခါအားကိုကြည့်တာတော့မေးလို့ရှိရင် ตุ้ยะตริเสยหามาเลยเอตีหิปริตริโซโลชินเนาะตีหิปริตริ4ခုတည်းကတမျိုးမျိုးနဲ့ဘဝကိုစခဲ့ပြီဆိုရင်ထုပ်ပုဂ္ဂိုလ်ဟာတရားတို့တရားမြတ်ရနိုင်တဲ့အခြေအနေကောင်းရှိတယ်လို့ပြောရတယ်သို့တော့ဒါနဲ့လုံလောက်ကလားဆိုလုံလောက်သိဘူးเนาะဒါအခြေခံကိုပြောတာအဲ့ဒါနဲ့တရားတို့တရားမြတ်ရနိုင်သွားပြီဘာဖြစ်လို့တော့ဆိုရင် ကုသိုလ်ကံရဲ့အကျိုးဆိုတဲ့ဒရေစိတ်ရဲ့ဆုတ်ပိတ်မှုကိုမခံရဘူးတဲ့အဲ့ဒီပုဂ္ဂိုလ်။ဒါကြောင့်မို့လို့လူ့ဘဝစထားတာတိဟိပရိသေရိနဲ့စထားသည်အတွက်ကြောင့်သူပုဂ္ဂိုလ်သည်တရားသူရနိုင်တဲ့ပုဂ္ဂိုလ်လို့ဒီလိုသတ်မှတ်တယ်။အဲ့ဒါလို့တရားသူရနိုင်တဲ့ပုဂ္ဂိုလ်ဖြစ်ပေမဲ့လို့ပြစ္ဆုတ်ပံမှာအခြေအနေကောင်းနေလို့အသေး ကောင်းမြတ်တဲ့အခြေအနေတရားနဲ့ပဲပျက်စီးသွားတတ်သေးတယ်။ဒါတွေကတတိထားရမယ့်အချက်တွေပေါ့။အထောက်အကူပြုရမယ့်အခြေအနေတွေအများကြီးလိုသေးတယ်။ဘာတွေလိုအပ်တယ်လဲဆိုလို့ရှိရင်ယုံကြည်ချက်တရားတရားရှိဖို့လိုတယ်။တိဟိပရိသေရိနေထားတဲ့ပုဂ္ဂိုလ်ဖြစ်ပေမဲ့လို့ယုံကြည်ချက်တရားတရားမရှိတဲ့ပုဂ္ဂိုလ် တဏ္ဍာဆွမ်းအားတွေညော့နေပြီတဏ္ဍာဆွမ်းအားရဲ့ဆွမ်းဆောင်မှုမပါဘူးဆိုလို့ရှိရင်ထိုပုဂ္ဂိုလ်သည်သူတော်သူမြတ်ထံသွားမှာမဟုတ်ဘူးစိတ်ကမှာမဟုတ်ဘူးသူတော်သူမြတ်မရှိကလို့ရှိရင်သူတော်ကောင်းတရားကိုနာရမှာမဟုတ်ဘူးသူတော်ကောင်းတရားကိုမနာရလို့ရှိရင်တရားသူရနိုင်တာမဟုတ်ဘူးကြည့်နော်ရှင်သာရိပုတ္တရာမထေရမြတ်စွာဘုရားကလွယ်လို့ရှိရင်သူ့လောက် ပညာထက်တဲ့ပုဂ္ဂိုလ်ရှိဘယ်လောက်ပဲပညာထက်နေနေအခြေအနေကောင်းတစ်ခုမပေးသေးတဲ့အခါသင်္ဆေယပရပိုက်ဆိုတဲ့ဆရာကြီးထံတပည့်ခံပြီးတော့ဘာမှရေရေရာရာမရှိတဲ့ဝါဒကြီးကိုလက်ခံထားအမရဝိခေပဝါဒ အဲ့ဒီအမရဝိခေပဝါဒဆိုတာရှောင်တိန်ဝါဒဘယ်လိုမှခံလို့မမိဘူးသူကမေးမယ်ဒါကုသိုလ်လားလို့မေးကုသိုလ်လို့လည်းမဆိုလို့ပါဘူးဒါဖြင့်ကုသိုလ်မဟုတ်ဘူးလားလို့မေးရင်မဟုတ်ဘူးလို့လည်းမပြောပါဘူးဒါဖြင့်တချို့ဟုတ်တချို့မဟုတ်ဘူးလားအဲ့ဒါလို့လည်းမဆိုလို့ဟောအဲ့မတန်ဘယ်အရာကိုမှယက်တီနိုင်စွာမရှိတဲ့ဝါဒကိုလက်ခံထားတဲ့ပုဂ္ဂိုလ် အဲ့ဒီပုဂ္ဂိုလ်ရဲ့တပည့်အဖြစ်ခံပြီးတော့ဥပဋိဒ္ဒပရပိုက်ဘဝမှာနေခဲ့ရတယ်